မန္တလေးတိုင်းဒေသကြီးကျောက်ဆက်ခရိုင်ပြည်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနနှင့်မြို့နယ်ဥပဒေရုံးတို့ပူးပေါင်းပြီးကလေးလူ့သမားပပျောက်ရေးသိပညာပေးဆွေးနွေးပွဲတော်ရှိုးချမှတ်ပြုလုပ်ခဲ့ကြောင်းသိရပါတယ်။ဆွေးနွေးပွဲတွင်ကလေးလူ့သမားဆိုသည့်အဓိပ္ပာယ်လုံလုံနိုင်တဲ့အနေဆုံးအသက်အရွယ်ကလေးလူ့သမားဖြစ်ရသည့်အကြောင်းရင်းများကိုဆွေးနွေးခဲ့ကြပြီးအဆိုအဝါဆုံးပုံစံဖြင့်အလုပ်ခိုင်းစေခြင်းအကြောင်းကိုလည်းယခုလိုဆွေးနွေးခဲ့ကြပါတယ်ရှင်။ငယ်ခွင့်ရေးများဆိုင်ရာဥပဒေနဲ့အလုံသမားဥပဒေအရအလုံးလုံးနိုင်တဲ့အနိုင်ဆုံးအသက်အရွယ်ကို14နှစ်လို့ပြဋ္ဌာန်းထားပါတယ်။2016ခုနှစ်စာညာနဲ့အလုံးဌာနများဥပဒေမှာပုံမှန်73ကကြီးမှာဆိုရင်အသက်14နှစ်မပြည့်သေးတဲ့ညီတူကိုမှစိုင်းအလုံးဌာနတွေမှာအလုံးမလုံးစေရဘူးဆိုပြီးပြဋ္ဌာန်းထားပါတယ်။ပုံမှန်14ကကြီးမှာဆိုလို့ရှိရင်လည်းအသက်14နှစ်ပြည့်ပြီး16နှစ်မပြည့်သေးတဲ့သူဆိုလို့ရှိရင်အလုံးလုံးဖို့တင့်လျော်တဲ့တင့်လျော်ချောင်းမှတ်ပုံတင်ဆရာဝန်ရဲ့ခွင့်ပြုချက်ထောက်ခံချက်နဲ့အလုံးလုံးခွင့်ပြုနိုင်ပါတယ်။ဒါပေမဲ့၄နှစ်ထပ်ပို့ပြီးတော့အလုံးလုံးခွင့်မပြုရပါဘူး။ပုံမှန်14ခါကြီးမှာဆိုလို့ရှိရင်လည်းအသက်14နှစ်ပြည့်ပြီး16နှစ်မပြည့်သေးတဲ့သူကိုည6နာရီကနေပြီးတော့မနက်6နာရီအတွင်းအလုံးခိုင်းစေခြင်းမပြုရဘူးလို့ပြဋ္ဌာန်းထားပါတယ်။အသက်16နှစ်ပြည့်ပြီးအသက်18နှစ်မပြည့်သေးတဲ့သူကိုသူတို့ရဲ့ဖွံ့ဖြိုးတိုးတက်မှုနဲ့စိတ်ဓာတ်ကိုအထိခိုက်စေတဲ့လုပ်ငန်းခွင်တွေမှာအလုံးလုံးရန်တင့်လျော်ကြောင်းမှတ်ပုံတင်ဆရာဝန်ရဲ့ထောက်ခံချက်နဲ့အလုံးလုံးခွင့်ပြုနိုင်ပါတယ်။အသက်18နှစ်မပြည့်သေးတဲ့မိသည့်အလုံးသမားကိုမှအန္တရာယ်ရှိတယ်လို့သတ်မှတ်ထားတဲ့လုပ်ငန်းဒါမှမဟုတ်လို့ရှိရင်လုပ်ငန်းခွင်တွေမှာလုံခွင့်မပြုရပါဘူး။ဆိုင်များနဲ့2016ခုနှစ်ဆိုင်များနဲ့အလုပ်ဌာနများဥပဒေပုံမှန်73နဲ့74တွေကိုဖောက်ဖျက်ကျူးလွန်မဲ့မိသည့်အလုပ်ရှင်မစိုး6လထပ်မပူတဲ့ထောင်နဲ့ဖြစ်စီအ ਨੇ ဆုံး7,300ရနေပြီးတော့7,100ထိငွေတန်ဖြစ်စီဒဏ္ဍာရီလုံးချမှတ်နိုင်ပါရှင်။ဟုတ်ကဲ့ကလေးတငယ်တွေကိုအဆိုးအဝါဆုံးပုံစံနဲ့အလုပ်ခိုင်းစေခြင်းဒါမှမဟုတ်ရင်အလုပ်လုပ်ကံခွင့်ပြုခြင်းမပြုရဘူးဆိုပြီးတော့ကလေးတငယ်ခွင့်ရများဆိုင်ရာဥပဒေမှာဆိုလို့ရှိရင်ပြဋ္ဌာန်းထားပါတယ်ကလေးငယ်တွေကိုရောင်းချတာတွေကျွံပြုခိုင်းတာတွေကျွံပြုတာတွေမူရစ်စေဝါထုတ်လုပ်ရောင်းချခိုင်းစေတာတွေလိန်ဖြုံပြမှုလုပ်ငန်းတွေမှာလုပ်ခိုင်းတာတွေကလေးတွေရဲ့ကျန်းမာရေးနဲ့အကျဉ်းစာရိတ်တွေထိခိုက်စေတဲ့အလုပ်လုပ်ခိုင်းတာတွေကိုအဆိုးအဝါဆုံးပုံစံနဲ့အလုပ်လုပ်ခိုင်းစေခြင်းလို့ဆိုပါတယ်ကျောက်ဆက်ခရိုင်ပြတ်ဆက်ကပေးပို့တာဖြစ်ပါတယ်ရှင်